2023ခုနှစ်ဆိုတဲ့အချိန်ကာလကုန်ဆုံးလို့2024ခုနှစ်နှစ်သစ်ကိုကုပြောင်းရောက်ရှိတဲ့အချိန်ခါသမယမှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အတွင်းမိတင်းနေထိုင်ကြတဲ့မိဘပြည်သူတိုင်းရင်းသားညီကိုမောင်နှမများအားလုံးကိုစစ်နေပြကျမ်းမာချမ်းသာပါစေလို့ဆုမကောင်းတောင်းဝပါတယ်ကဘာတော်အလို့မှာရှိကြတဲ့ကဘာသူကဘာသားများအားလုံးကိုလည်းဘေးပြေများဝေးကွာကြပါစေကြောင်းနဲ့အေးချမ်းသာတဲ့လူပေါင်းအတိုင်ဝဲတစ်ခုမှာချစ်ခင်စည်းလုံးစွာနေထိုင်နိုင်ကြပါစေကြောင်းနဲ့ဆန္ဒပြုဆုတောင်းပေးလိုက်ပါတယ်ကျွန်တော်နိုင်ငံမှာပြီးခဲ့တဲ့2023ခုနှစ်ကာလအတွင်းတွေ့ကြုံခဲ့ရတဲ့အခက်အခဲအချို့နဲ့ဆင်ခုံမှုများကိုလည်းနိုင်ငံတော်အစိုးရနဲ့တိုင်းဒေသပြည်သူများအားလုံးတက်ပူပေါင်းပြီးအောင်မြင်စွာရင်ဆိုင်ကြိုးလှနိုင်ခဲ့ကြပါတယ်ဒီမိုကရေစီနိလန့်တကျနဲ့ငြင်းများစွာကိုယ်နိုင်ငံတိုးတက်စေဖို့ဆန္ဒမရှိသူတွေကတော့ပြည်သူပြည်သားတွေကိုနှီးမျိုးစုံနဲ့နှောက်ယှက်ခဲ့ကြတာလည်းရှိပါတယ်။အဖြစ်လုံငန်းမျိုးမျိုးကြောင့်နိုင်ငံပိုင်းပြည်သူပြည်သားတွေရဲ့ပိုင်ဆိုင်မှုများထိခိုက်ပျက်စီးဆုံးရှုံးမှုဟာတိုင်းပြည်အတွက်အနုလက္ခဏာပဲဖြစ်ခဲ့ပါတယ်။ဒါရိုက်တာမရှိခဲ့မဖြစ်ခဲ့ဘူးဆိုရင်ကျွန်တော်နိုင်ငံဟာများစွာကိုတိုးတက်နေမှာဖြစ်ပါတယ်။ဒါကျွန်တော်တို့အတွက်သင်ခန်းစာပါကျွန်တော်တို့အားလုံးနိုင်ငံကိုချစ်တဲ့အမျိုးကိုချစ်တဲ့စိတ်ညီညွတ်တဲ့အားနဲ့ကြော်လှရပါမယ်2024ခုနှစ်မှာလည်းကျွန်တော်တို့အစိုးရအနေနဲ့ချမှတ်ထားတဲ့အမျိုးသားရည်မှန်းချက်များနိုင်ငံရေးရည်မှန်းချက်များရှေ့လုံခြုံရေးများနဲ့ဥတီချက်များကိုအောင်မြင်စွာအကောင့်ထဲပေါ်နိုင်ဖို့ပြည်သူလူထုနဲ့လက်တွဲပြီးဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်အဓိကအားဖြင့်စီဝိုင်းဘုံမကောင်းမအောင်ကျူပန်းဆောင်ရွက်သွားပါမယ်။ဆက်ပြိုးနဲ့မွေးမြူကိုအခြေခံတဲ့ MSME လုပ်ငန်းတွေအခုတည်းပုံမအားကောင်းလာအောင်ဆောင်ရွက်ပြီးသွားပါမယ်။ပညာရေးကိုလည်းပုံမအားပေးဆောင်ရွက်သွားပါမယ်။ဒါကြောင့်ကျွန်တော်တို့တိုင်းရင်းသားပြည်သူအားလုံးအနေနဲ့ပြည်ရင်အေးချမ်းပြီးမိမိတို့ရဲ့လူမှုစည်းဝေးဘဝများဖွံ့ဖြိုးတိုးတက်လာအောင်ဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြဖို့လည်းပြောကြားလိုပါတယ်။ကျွန်တော်တို့ဆွေရဲ့ရှိသူချီမီပန်းနိုင်စီဆိုတဲ့အတိုင်းနိုင်ငံကျိုးဒိုင်းရင်တပ်ပြည်သူအောင်လို့အကျိုးကိုရှေ့ရှုပြီးပူမိုကောင်းမွန်တဲ့နိုင်ငံတော်နဲ့လူမှုစည်းဝေးဘဝများကိုကြိုးစားတိဆောက်ပေးသွားမှာဖြစ်ပါတယ်။2024ခုနှစ်အတွက်မှာကျွန်တော်နိုင်ငံအတွင်းပြည်လွှင့်ချက်လူဦးရေနဲ့အိမ်အကြောင်းအရာတကောင်စင်ကောက်ရင်ချစ်လုပ်ငန်းတွေကိုဆောင်ရွက်သွားမှာဖြစ်ပါတယ်။တကောင်စင်မှရရှိတဲ့လူဦးဆိုင်ကိန်းဂဏန်းအချက်လက်များကကျွန်တော်နိုင်ငံရဲ့လူမှုရေးစီဝါရေးစီမံခန့်ခွဲကိစ္စများမှာအကျိုးရှိရှိလှုပ်ဆောင်နိုင်မှာဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့အစိုးရရဲ့အတ္တိမရည်မှန်းချက်ဖြစ်တဲ့လွတ်လပ်ပြီးတရားမျှတဘာတီဆိုဒီမိုကရေစီအထွေရွက်ောက်ပွဲကြီးဖြစ်ပေါ်လာစေရေးအတွက်လည်းအခြေခံအချက်ဖြစ်တဲ့မဲစည်းများမှန်ကန်ပြည့်စုံရေးမှာလည်းအသုံးပြုနိုင်မှာဖြစ်ပါတယ်။နိုင်ငံသားပြည်သူတရားလို့အနေနဲ့လည်းဆောင်ရွက်မဲ့တကောင်စင်ကောက်ရည်လုပ်ငန်းစဉ်များမှာပူပေါင်းပါဝင်ပေးကြဖို့လဲပြောကြလိုပါတယ်ကျွန်တော်နိုင်ငံဟာလူလဲရတာ86နှစ်ရှိပြီဖြစ်ပါတယ်အကြမ်းမျိုးမျိုးကြောင့်ထပ်တည်တဲ့ဒုတက်မှုတွေမရသေးပါဘူးပူနိုင်ငံကဒုတက်တာယာဝါပြောစီခြင်းယင်တတရားဥပဒေကိုလေးစားလိုက်နာရပါမယ်နှစ်စီကန်းရှိရှိနဲ့စီစီလုံးလုံးနေထိုင်ကြရပါမယ်သို့အနာဂတ်ကိုမျှော်တွေးပြီးပညာသင်ကြားတဲ့အရွယ်မှာပညာသင်ကြားရေးသက်ဆိုင်သူအားလုံးကဝိုင်းဝန်းကြိုးပမ်းပေးရပါမယ်၄တန်နိုင်သူများအလုပ်လုပ်နိုင်သူများအားလုံးကုန်ထုတ်လုပ်မှုမြန်မာရေးရင်းနှီးမြှုပ်နှံအလုပ်လုပ်ကြဖို့လိုအပ်ပါတယ်ဘာလို့ပဲလုပ်ကြလို့ကြအေးရရှိမှရမှာဖြစ်လို့ပျော်ရှင်ဖို့ရမိသားစုများတည်ဆောက်ချဖို့လဲတိုက်တွန်းလိုပါတယ်ကိုလူခဲ့တဲ့နှင်းအောင်တဲကကျွန်တော်နိုင်ငံတော်အတွက်အကျိုးဖြစ်သူစေမဲ့အရာတွေကိုဆက်လက်တည်ဆောင်ကြပြီးမကောင်းသောတွေးမကောင်းသောအမြင်များနဲ့မကောင်းသောလှုပ်ရများကိုခြံရှိပြီးတော့မှလူမျိုးရေးဘာသာရေးဒေသရေးအဆွေများကင်းဝင်းခြင်းနဲ့အတူဒုဘောတူကိုချင်းစာတရားမုဒိတရားတရားမိတ္တရာတရားများနဲ့ကျွန်တော်တို့အားလုံးမြှုပ်လင့်တောင်းတနေတဲ့နိုင်ငံတော်သစ်စီဆက်လက်ရှောင်လွှမ်းကြပါစေလို့တိုက်တွန်းပြောကြရင်နှစ်သက်ကူနှုတ်ကပြောကြပါရခင်ဗျာ